ကြီးကြီးတချမ်းသာပြီးကျွဲဝမှုများနဲ့တိတ်တိတ်ကျအောင်မြင်မှုတွေကိုပါထားခဲ့တွားကြဆိုစိတ်ချမ်းသာစေရပဲသိချလူတွေနဲ့ဝေးခွာအေးများတဲ့နေရာမမနာမရှိရအာဃာတမရှိဒါရလာပါလိတဘာဝတရားစီအဲ့ဒီကိုတစ်ယောက်ထဲခဏလဲသွားမယ်ခီးစဉ်ကစိတ်ကူးရဲ့အိမ်မက်ကပါငယ်ဘသူတွေဘလို့ပဲပုံခတ်နေပါစေကိုဘဝကိုနားမလဲရှုံညံ့နေတာတွေအစတမဲ့ခါတွေမှာရှုံပဲမဲ့မျက်နှာထားတွေအောင်ချေတဲ့ဘဝကြီးကိုကြုံရဲလာပြီခုမောင်လေး